ပ်ပေးဖို့ရှိတယ်ပေါ့နော် surprise လုပ်ပေးဖို့ရှိတယ် okay အဲ့ဆိုရင်နော်အမဘက်ခောက်ပဲကြည့်မိတယ်တဲ့ဘက်ခောက်ရှိလို့လားနော်ချုပ်ပြတော့မှာနော်အဲ့လိုမျိုးမပြောနဲ့ဒီလားဟုတ်ပြီနော်အဲ့ဆိုရင်အခုလိုဆိုတော့နားထောင်လို့ကောင်းတယ်ဟုတ်ပြီအဲ့ဆိုရင်အဲဒီမှာခုနကနီပီဒိုတဲ့နီပီဒိုကနူနော်နီပီဒိုကတယောက်ပေါ့နော်ခတိဘောကခွေးယူနီပီဒိုနာခါအာဒီကจะให้ดูนะคะว่าไปติดต่อได้ที่ไหนอันนี้วิดีโอก็เนาะဒီမှာတစ်ချက်တော့သွားမေးပြပါဒီမှာလေဒါအနော်ရဲ့ live video မှာလေဒီမျိုးအနော်ရဲ့ live video အပေါ်မှာလေကွာအနော်ဒီမှာ Facebook website တင်ထားပေးတယ်ကွာအဲ့ဒီ Facebook website တကူဝင်ထားပြီးတော့အဲ့အဲ့ဒါလေးကိုနှိပ်လိုက်နှိပ်ပြီးအဲ့ဒီ VV ရဲ့ရေမွေး page ကိုတွေ့ရမယ်ကွာသိတယ်မလားဟုတ်ပြီနော်ဟုတ်ပြီနော်ဒီစီလေးထပ်ကြညာပေးပါအောင်နာမည်မိလိုက်လို့ဟုတ်ပြီနော်အဆင်အသက်လေးလေးပေးပါ1600အသက်လေးလေးပေးပါတချင်းဆိုတာဝါသနာပါလားတချင်းဆိုတာဝါသနာပါတယ်တယုတ်ဆောင်တယုတ်ဆောင်ဝါသနာပူပါတယ်ဘာလို့လဲဆိုတော့တယုတ်ဆောင်ဆိုပေမဲ့တချင်းဆိုတတ်ရတယ်ဘာလို့လဲဆိုတော့ခါတလေကြရင်လည်းကိုဖြိုပြီးမှုကိုဖြိုပြရမယ့်နေရာလေဆိုရင်ကိုတချင်းမဆိုတတ်ဘူးဆိုရင်ကိုကြိုးရမယ်လေအဲဒါကြောင့်မို့တယုတ်ဆောင်ဆိုပေမဲ့ငါတယုတ်ဆောင်ပဲလုပ်မှလည်းငါတချင်းမဆိုဘူးအဲ့လိုမျိုးမဟုတ်အမှုပညာဆိုတာအကုန်လုံးလုပ်တတ်ရတယ်တကယ်မကုန်လုံးချစ်ရတယ်ငါအတယုတ်ဆောင်ပဲချစ်တာငါတယုတ်ဆောင်ပဲတက်ချင်တာအဲ့လိုမျိုးမရဘူးနော်ဘယ်အမှုပညာရှင်ဆိုအကုန်တချင်းဆိုတတ်တယ်ဟုတ်ပြီနော်ဘယ်မိသမီးမျိုးဆိုအကောင့်တချင်းဆိုတက်တယ်ဟုတ်ပြီနော်အဲ့ဆိုရင်ဒီနေ့အာနောက်ဆုံးအနေနဲ့ပေါ့နော်အသေးလေးတွေပေးပါအသေးလေးတွေပေးပါနော်ဟုတ်ပြီအဲ့ဆိုရင်ဒီနေ့ကအနော်ရဲ့ live ကဝီဗီရဲ့ရေမွေးလေးပါဘောင်းဘီကစိုက်ကြည့်နေတယ်ဟုတ်တယ်ဘောင်းဘီကစိုက်ကြည့်နေရနော်ဒါမှမဟုတ်များခလေးဘောင်းဘီတဲ့ခလေးဘောင်းဘီတဲ့ဟုတ်ပြီအဲ့ဆိုရင်နော်အဲ့ဒီနေ့ကအနော်ရဲ့ live ကလေဝီဝီရဲ့ရေမွေးလေးပါเนาะဒီရေမွေးလေးကလေအနော်ဒီနေ့လာပြီးတော့မိတ်ဆက်ပြရေမွေးလေးဆိုရင်အနက်9နက်ရှိတယ်9ရောင်ရှိတယ်မိချက်ကလစ်ချက်ချက်စီနော်ခါဘယ်လိုပြောမလဲ9ရောင်ရှိတယ်9နက်ရှိတယ်အာပြီးတော့ဒီမွေးဆိုရင်ပြန်သုံးချင်တဲ့သူတွေအတွက်ရောပြန်ရောင်းချင်တဲ့သူတွေအတွက်ပါအနော် share ပေးတယ်နော်အာဒီကလေးလိုချင်နေဆိုရင်လည်းအနော်ဆက်သွေးရမယ့်နေရာကိုလည်းပြောပြပေးတယ်အာဒီရေမွေးဆိုရင်ဘတ်တရာဆိုရင်အများနဲ့ယူမယ်ဆိုတဘူးယူရင်တော့ဘတ်တရာအများနဲ့ယူရင်အများနဲ့ပြန်ရောင်းမယ်ဆိုရင်တော့ဘတ်တရာကနေဘတ်တရာနဲ့ short ပေးတယ်ပေါ့နော်၄50လောက်ပဲကျင်ကျက်မှာပေါ့နော်အာကိုယူတဲ့အရေးအတွက်ပုံမှာမူတည်တာပေါ့နော်အဲဒီရေမွေးဆိုရင်သုံးရမယ်ဆိုရင် main ကလေးတွေဆိုရင် तू ကချွေးအနက်တို့ပါတော့အကုန် तू ထိန်းပေးတယ်ကိုအနက်ကိုလာကိုနားမှာလာတဲ့ဒီရေမွေးကိုတုံးလိုက်မယ်ဆိုရင်ကိုနားမှာလာနေတဲ့သူတွေကိုဘလောက်ဝဲနေဘူးတဲ့မှာပြန်လာပေါ့နော်ဂျိုင်းနေဘလောက်ဝဲချွေထွက်ချွေထွက်ပေါ့နော်အဲဂျိုင်းလေးစီမတုံးရတဲ့သူတွေဆိုရင်ပေါ့နော်တကယ်လို့ကိုနားမှာလာတဲ့သူတွေဆိုရင်ကိုရဲ့ချွေအနက်ကိုအရင်မရပဲနဲ့ဒီရေမွေးအနက်ကိုနော်ဒီရေမွေးအနက်ကိုအရင်ရမယ်နော်သူကကောင်းတာတစ်ခုကတော့အဲ့ဒါပေါ့နော်အဲ့ဒါတစ်ခုတော့အရင်ကောင်းတယ်ဒါပေမဲ့သူ့ရဲ့အမွေးကြရှင်ခံတဲ့အချိန်ကဆိုရင်12နာရီပဲခံတယ်နော်7နာရီပဲခန့်နေအာတကယ်လို့အပြင်သွားမယ်ဆိုရင်တော့ယူသွားပေါ့နော်ယူသွားလို့ရတာပေါ့နော်ဒီလိုကိုအလုပ်ပြီးတဲ့ချိန်ဆိုရင်ကောကိုသုံးလို့ရတာပေါ့နည်းနည်းချင်းချင်းနဲ့သုံးလို့ရတာပေါ့နော်အဲ့လိုမျိုးလေးပေါ့နော်ဒီလိုပြန်ရောက်မယ်ဆိုရင်လည်းပြန်ရောက်လို့ရတာပေါ့အပူအလုပ်လေးလည်းရတာပေါ့နော်မြန်မာပြည်မှာတောင်းနဲ့ရောင်းနေကြတာအားတဲ့အာတော့ပြောချင်တာတစ်ခုပါပေါ့နော်တရားနဲ့တရားပစ္စည်းယူလိုက်တာမတူဘူးအတော့ပြောပြမယ်ဘန်ကောက်ကနေလမ်းယူလိုက်တဲ့သူတွေဆိုရင်သူတို့မှာအကားကနေရှိမယ်ဒါသူတို့ပြန်ရောင်းကြတာပေါ့နော်အမှန်ဥပထားရပါတော့အာ6000တဘူးကို6000ဆိုရင်ဒါတော့တရားနဲ့တရားရောင်းတဲ့ဈေးကမတူဘူးလေသိတယ်မလားရောင်းတဲ့ဈေးကမတူဘူးကိုအများကြီးအမျက်မယူဘူးဆိုရင်ရောင်းလို့တက်မယ်အမျက်အများကြီးယူထားတဲ့သူတွေဆိုရင်တော့အာရောင်းလို့တော့မတက်ဘူးပေါ့နော်အဲ့ဒါလေးလည်းရှိတယ်ပေါ့နော်တကယ်လို့ထားလိုက်ပါတော့3000လည်းကိုယူလာလိုက်တယ်မြန်မာငွေနဲ့3000နဲ့တဘူးကိုယူလာလိုက်တယ်အမှဆို6000လောက်ပြန်ရောင်းမယ်ဆိုရင်လည်းရတယ်ဒါ6000လောက်ပြန်ရောင်းမယ်ဆိုရင်တကယ်လို့တော့ပိုးကားနဲ့ဆိုရင်ရောအများကြီးယူစရာမလိုဘူးဒါအတော့ပြောပြပေးတာဒါအကြံဉာဏ်ပေးတာပေါ့နော်အလုပ်တစ်ခုစလုပ်တဲ့အချိန်မှာအများကြီးဈေးရောင်းတဲ့အလုပ်ဆိုရင်အများကြီးအမျက်မယူပါနဲ့ဒါအတော့အကြံဉာဏ်ပေးတာပါအများကြီးအမျက်ယူမယ်ဆိုရင်ဘာဖြစ်လဲဆိုတော့ဒီရေမွေးကိုရောင်းနေတဲ့သူကတယောက်မဟုတ်ဘူးဆိုရင်ကိုကြိုးသွားမယ်ဟာသူကျတော့ရန်စိကြီးတယ်ဘာလို့ဒီမှာဈေးတော်နေရလဲအဲ့လိုမျိုးဆိုဖြစ်သွားမယ်အဲ့ဒါအတော့တိုင်အကြံဉာဏ်ပေးချင်တာကတကယ်လို့သူ့ကို3000နဲ့ယူလာမယ်ဆိုရင်6000နဲ့ပဲပြန်ရောင်းပါ5000နဲ့ပဲပြန်ရောင်းပါကိုအတွက်အမြက်က500 600ပဲကြံပလိစီအဲ့လောက်လေးပဲယူပါအဲ့လောက်လေးပဲနေယူပါအဲ့လောက်လေးပဲချွတ်တာပါလို့အဲ့လိုပြောချင်ပါနဲ့အဲ့လိုမျိုးလုပ်မယ်ဆိုရင်ကိုလည်းလူတိများလာမယ်ကိုရဲ့
တစ္စည်းတွေကလည်းရောင်းသွက်လာမယ်နောက်ဆိုတဖြည်းဖြည်းနဲ့သွားသွားမှာပဲအဲနောက်ဆိုကိုယ့်ရဲ့ဈေးနှုန်းနဲ့အမျှဒါဈေးတက်လာဈေးကျလာအဲ့ဒါလည်းလက်ရှိတယ်လေအဲကြောင့်မို့ကိုယ်အဆင်ပြေသွားလိမ့်မယ်လို့တော့အတော်ပြောချင်ပါတယ်ဒီကလို့ပြန်ရောက်မယ်ပထမအဆုံးပြန်ရောက်မယ်ဆိုရင်အများကြီးဈေးမတင်တာပါနဲ့လို့အတော်တိုင်အကြံဉာဏ်ပေးချင်တာပါအကြံဉာဏ်ပေးချင်တာပေါ့နော်ဒါအရင်တော့ကအတော်ဒီ live ဖြစ်ပြီးတော့ဒီ product တစ်ခုကိုကြော်ညာတယ်လို့အတော်မကြော်ညာပေးခင်မှာအတော်ကကြော်ညာသမားမဖြစ်လာခင်တုန်းကအတော်ကဒီလိုမျိုးပဲပစ္စည်းကိုရောင်းခဲ့တယ်နော်နောက်မှအတော်ကကြော်ညာတယ်လက်ခံလာတယ်ကြော်ညာလက်ခံလာဆိုတာအတော်ကစစချင်းကပြပြမယ်ဆိုရင်ပေါ့နော်စစချင်းဆိုရင်အတော်ကငါဈေးရောင်းမချင်လိုက်တာအဲ့လိုမျိုးပလန်နဲ့သွားခဲ့တာမဟုတ်ဘူးအတော်ကကြော်ညာတဲ့model တယောက်ဖြစ်ချင်းနဲ့ model ကြွပစ္စည်းကြွညာတဲ့ model တယောက်ဖြစ်ချင်းနဲ့အဲ့လိုစိတ်နဲ့ပေါ့နော်အတော်ကဒီလောက်ကိုစလုပ်ခဲ့တာနော်စလုပ်ချင်းကဒီလိုမျိုးရောင်းခဲ့တာပဲနော်တကူဆိုရင်အဲ့လောက်ထိအမျက်တွေမယူဘူးနော်အဲ့လိုမျိုးပဲဒုတိအတော်ဆိုလည်း okay အခုတင်ငွေချင်းနဲ့အတော်ကိုတိလာကြတယ်အတော်ကပစ္စည်းကြွညာတဲ့ဒုတိယဖြစ်သွားတယ်အဲ့လိုမျိုးပဲသွားရမှာပဲနော်အဲ့ဒါကြောင့်မို့အခုဆိုရင်ဘက်ငွေနဲ့ဆိုရင်တရားဒီကလို့ဖောက်တဲ့ဈေးနဲ့ယူမယ်ဆိုရင်နော်ဖောက်တဲ့ဈေးနဲ့ပြန်ယူမယ်ဆိုရင်တဘူးဆိုရင်တရားဖောက်တဲ့ဈေးနဲ့ပြန်ယူမယ်ဆိုရင်အများနဲ့ပြန်ယူမယ်ဆိုရင်ဒီနေရာမှာဆက်သွယ်ပေးပါနော်အဲဒီနေရာမှာအတော့တစ်ချက်ဆက်သွယ်ပေးပါ